ရန်ကုန်မှာလျှက်စမီပြတ်တောက်ချိန်များလာသလို73စီဈေးတွေပြန်လဲမြင့်တက်လာတာကြောင့်အင်တာနက်ကုမ္ပဏီတွေနဲ့အင်တာနက်သုံးတဲ့သူပြည်သူတွေအခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်ဝေဝေပြောပြထားပါရှင့်ရန်ကုန်မှာလျှက်စမီပြတ်တောက်ချိန်ပိုဆိုးလာတာနဲ့73စီတွေဈေးတက်လာတာကြောင့်အခက်အခဲတွေကြုံနေရတယ်လို့အင်တာနက်ကုမ္ပဏီတချို့နဲ့အင်တာနက်သုံးသူတွေစီကအနေနဲ့တင်ပြရပါတယ် ၄စဉ်ပြီးပြတ်တော့ချိန်များလာတာကြောင့်လုပ်ငန်းသုံးမီဇက်တီးအတွက် 73G ဝယ်ယူရပြီးစီဝယ်ရမှာလဲအခက်အခဲတွေရှိနေတာကြောင့်အင်တာနက်ပြတ်ဝင်နေရမှာရပ်ဖက်ရန်ခာပြတ်တော့မှုတွေဖြစ်တာဖြစ်တယ်လို့ပြည်တွင်း Wi-Fi Community တစ်ခုရဲ့နီးပညာရှင်တယောက်ကပြောပါရယ်။ရန်ကုန်မှာမိရအခုချိန်နဲ့ဘီနေရဆိုတော့ဒီမပြတ်တဲ့အချိန်မှာတချို့အင်တာနက်ပြတ်တာမျိုးရှိတယ်လို့ပြောတော့အเจ้าရင်းကတော့ဒီ ISP တွေမှာဒီ OLT အများအတော် main server ဘို့အဲ့ဒါတွေကဒီ94နှစ်ရဲ့လျှပ်စစ်မီနဲ့ ran နေရတာဖြစ်တဲ့အတွက်အခုလိုညှိပြတဲ့အချိန်မှာ backup generator တွေညှိချက်တွေနဲ့တုံးပြီးကြီးရတယ်ဒါပေမဲ့အခုဒီလိုစီဂျေတွေတက်နေရတဲ့စီကွေရခက်နေရသလိုမျိုးအခြားတော့အခက်အခဲအကြောင်းဒီ generator တွေနိုင်ရတဲ့အချိန်မှာဒီ main server နေပေးရတဲ့ညိုနေတာမျိုးတစ်ခါတလေကြာနေတယ်ပြုမျိုးနေတဲ့ပုံနဲ့အဲဒီမှာဒီ diesel မီးပြတ်တော်နေတဲ့အချိန်မှာဆိုရင် internet line တွေပါပြတ်တော်မျိုးဖြစ်နေရပါတော့ ISP internet service provider ဆိုတာတက်ဆိုင်ရာမြို့နယ်တွေမှာတက်ဆင်ထားတဲ့တက်ဆိုင်ရာ wifi company တွေရဲ့ပြင်မ server ကိုဆိုလိုတာဖြစ်ပါတယ်။အခုလို internet ပြတ်တောက်တာကသက်တွေကြီးနဲ့ wifi company အကြီးတွေမှာဖြစ်လေဖြစ်ထားတိတ်မရှိပြင်ပလေ။ company ငယ်လေးတွေမှာမပြတ်ချင်များနေပြီးစက်သုံးစီဝေယူရမှာအခက်အခဲတွေရှိနေတဲ့အခြေအနေတွေဆိုဖြစ်များတယ်လို့ပြောပါဗျ။ လက်တလုံးမှာမပြတ်ချိန်တွေများနေတာဖြစ်လို့အင်တာနက်ပြတ်တော့မှုကပိုဆိုးလာတဲ့အတွက်အင်တာနက်နဲ့အလုံးလောက်ကန်ရမှာအခက်အခဲတွေရှိနေတယ်လို့ရန်ကုန်မြို့နေပြည်သူတယောက်ကပြောပါရတယ်။ဟောဒီရပိုင်းကမီးပြေရလေလို့မီးအရမ်းပြတ်တယ်ပေါ့နော်။အဲ Wi-Fi တော့ဝရအင်တာနက်တော့ဝရပေါ့နော်အဲ့လိုမျိုးဟိုတခါကျ Power bank ရှိရဲ့အခါကျရင် Power bank နဲ့လို့ချိန်ပြီးတော့သုံးတယ်ပေါ့နော်အလုံးအလုံးလေးပါတယ်လည်းရှိရောလေ။အဲဒါပေမဲ့ဟိုအဲ့ Wi-Fi မှာဟိုအသင်းမှုတော့ Power bank မှာအသင်းမှု တိုင်ပတ်သွားလို့ရှိရင်တော့အလုံဝတိုင်ပတ်တာပဲအလုံလည်းအဆင်မပြေဘူးပေါ့နော်အဲ့လိုလိုင်းလုံဝပြတ်သွားတော့ဆိုရင်တော့တို့တို့ချက်ချင်းလှမ်းမိတာပေါ့နော်ဘာလို့လို့မဖြစ်သွားဆိုတော့တို့တို့ဘက်ကနေပြောလဲဟိုဟာဝေဆောင်းမှုအနေနဲ့လုကြည့်ပေးတယ်လုံဝလို့ရှိရင်တို့တို့ဒီဘက်ကနေစစ်စစ်ထံပုတ်တယ်တို့လိုလာပြီးတော့ပြင်ပြီးပါတယ်တရက်ကိုလျက်စင်မီကစုစုပေါင်းလာချိန်7နှစ်အထိလူကျင်းညာထားပါပဲတရက်ကိုပြင်းပြ6နှစ်လောက်ပဲလာနေတယ်လို့ရန်ကုန်မျိုးကန်တွေကပြောပါတယ် စစ်ကောင်းစီလာအောက်ခံ 73C တင်တွင်းတူလောင်ဖြန့်ပြလူငန်းကြီးကြပ်ရေးကော်မတီကဇန်နဝါရီလ24ရက်မှာ 73C ဒီဇယ်92လီတာကို2566ချက်၊ဒက်စီ95လီတာကို2594ချက်၊ဒီဇယ်က2336ချက်နဲ့ပရီမီယံဒီဇယ်က2386ချက်လက်ရှိပေါ့ဈေးဖြစ်နေတယ်လို့ညင်ညာထားပါတယ်။ရန်ကုန်မြို့ပေါ်တွင်နေရာတော်တော်များများမှာ 73C ဝယ်ယူဖို့အချိန်ချောင်မြင့်စွာတန်းစီဆောင်ရတာ အမှတ်ဈေးထမ်းမြင့်တက်နေတာနဲ့တချို့နေရာတွေမှာစက်သုံးဆီပြက်လက်မှုတွေဖြစ်ပေါ်နေစေဖြစ်တယ်လို့တိဒါခံရီစီကနေသိရပါတယ်။ကျွန်တော်ဝေပါ